martha.beverly.com. ဒီနေ့ပေါ့เนาะညီမမေ့ဆရာပြီးတော့ဗိုင်မပရိုက်တာလုပ်တဲ့ဟာပေါ့เนาะပထမဆုံးတော့မဟုတ်ပါဘူးဒါပေမဲ့ညီမအခုလာရောက်လူတန်းနေရာကတော့အလဲကူမျိုးနဲ့စာဘူးတော့ခြေရွာအုပ်စုမှာရှိရဲ့အင်ဂျင်တောင်ပေါ့เนาะအင်ဂျင်တောင်မှာရှိရဲ့ရွှေအင်ဂျင်တော်ရကျောင်းလာလူခဲရပါเนาะဘုံကြီးတွေတန်ကအပားတွေအတွက်နေစုံ ねおるえウェトレをラルラマはオッケーပြီးတော့ညီမဒီကြောင်းဒီတုံးဒီတောက်ဒီခြေရွာမှာရှိရေပေါ့เนาะမိဘမဲ့ခေဟာပေါ့เนาะပရဟိတညီမစိန်လဲမိပရဟိတကြောင်းလဲလာရောက်လူတန်းมาတယ်ဟိုဒီတို့တို့အတွက်လိုအပ်တဲ့အထွေထွေ300ဆောင်ပစ္စည်းတွေရေဟိုတီရှပ်လေးရေပေါ့เนาะမုတ်တွေပေါ့ပြီးတော့တို့တို့အတွက်လိုအပ်တဲ့ဟာလေးလာလူတန်းနာပါအရင်တော့ညီမကကျောင်းသူတယောက်ဆိုတော့လေညီမဝင်ငွေကအဲ့လောက်လဲမရှိဘူးညီမတက်နိုင်တလော
ဒီမှာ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 ဒီမှ
주시옵소서. 我打完了就。
Okay, aku maji bishen ne sa yai me bo no maji bishen ya to ni ma o pyo ba le sa u song yai de zan lan le u bo no ni ma o ne lai de zan lan le yue pe tha le ai zan lan ai je poun san bo no la ta mi poun san le bo ni ma ne le lai de pi lo ho ayan heavy le mo hou bu ni ma ne fancy bo no ni ma poun san le ne le ayan lai de bo no ai zan lan le u yue pe tha bo no ni ma ni ne ya le ni ma ne lai pa ma zai yau le be yue da ma bo no praitat de a mien ma ji ye zan lan myo lo a mien yai sin ma zan lan myo lo ni ma yue chwet da ma bo Oh, wow. Okay.